အားလုံးပဲမင်္ဂလာပါခင်ဗျာ။စာရေးဆရာမောင်မောင်မျိုးအောင်ရေးသားထားတဲ့ကြီးမိုက်ဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာ။လူတချို့ကအသက်ကြီးလာတာနဲ့အမျှအသိဉာဏ်ကြီးလာလေးရှိတယ်။လူတချို့ကအသက်တစ်နှစ်ပြီးတစ်နှစ်ကြီးလာကြတော့လေအသိဉာဏ်ကအသက်နဲ့အတူလိုက်၍ကြီးလာခြင်းမရှိကြကြီး။အသိဉာဏ်သည်အသက်နှင့်ရှင်လျင်လွန်စွာနှိမ့်ကြ၍ကြံရစ်ခဲ့လေတယ်။ထို့ကဲ့သို့သောလူသားမျိုးကိုတချို့ကလူကြီးပြီးအချိန်မစည်းသူများဟုခေါ်ကြတယ်။မှန်ပြီလေ။ထို့လူတို့ကလူကြီးတော်လဲအချိန်မစည်းသူအသိဉာဏ်မကြီးသူများဖြစ်ကြလေတယ်။တိရိစ္ဆာန်များတွင်ထို့ကဲ့သို့သောစင်ကြင်လုံးတရားနှင့်အသိဉာဏ်တရားများမရှိကြ။သူတို့ရဲ့သဘာဝအသိဖြစ်သာနေထိုင်အသက်ရှင်နေကြတယ်။လူကလူတဘာဝအသိမျှတာရှိသူမဟုတ်တဘာဝအသိဉာဏ်ထက်များစွာတာလွန်သောစင်ကြင်လုံးတရားအသိဉာဏ်အသိလိမ္မာအသိဉာဏ်ရှိသူဖြစ်တယ်။သို့သောလူသည်တစ်ခါတည်းရန်တလိမ့်ဆန်ထက်မိုက်မဲသောရိုင်းဆိုင်သောအပြုမှုများကိုပြုမှုတတ်ကြလေတယ်။ထို့ကဲ့သို့ပြုမှုကြသောအခါဆရာမြစ်ကြိုးခွေကြီးွာရရကဩခရနဲ့အဖွဲရောက်နေပါတယ်ဆရာကိုတွေ့ချင်လို့တဲ့အဲ့ဒါလွတ်လိုက်ရမလားဆရာရဲတကြအောင်ဝင်းကစခန်းမူရဲအုပ်ကံမြင့်ရဲ့အခန်းတွင်းသို့ဝင်လာကအယူအသည်ပြုရင်ပြောလိုက်တယ်ရဲအုပ်ကံမြင့်ကအေးဘာကိစ္စတယ်လဲရဲတကြအောင်ဝင်းကသူတို့ကဆရာနဲ့တွေ့ချင်တယ်ပဲအလို့ကြီးပြောနေကြတယ်ဆရာအေးကွာဒါဆိုရင်လည်းငါအခန်းနဲ့လွတ်လိုက်ပါဟုတ်ကဲ့ဆရာရဲတကြအောင်ဝင်းကအယူအသည်ပြုတ်ပြီးပြန်ထွက်သွားတယ်။ရဲအုပ်ကံမြစ်ကအတွေ့အကြုံစုံတဲ့ဝါရင်ရဲတူဖြစ်တယ်။သူကစခန်းမှုအဖြစ်ပြောင်းရွှေ့လာခဲ့ဒီမှာလပိုင်းမျှတာရှိသေးတယ်။ထို့ကြောင့်ဒီနယ်မြေအကြောင်းကိုသူသိမကျွမ်းကျင်သေး။သို့တော့တိတ်တိတ်ချာချာလေးလာထားပြီးဖြစ်တယ်။သူ့လက်အောက်ရှိရဲတပ်ဖွဲ့ဝင်များကလည်းသူ့ကိုကူညီကြတယ်။စင်စစ်ရဲစခန်းတစ်ခုတွင်စခန်းမှုရဲ့တာဝန်ကကြီးမားလှပါပြီ။ရဲစခန်းအပိုင်အတွင်းရှိကြေးရွာရက်ကွက်များအားလုံးရဲ့တရားဥပဒေစိုးမိုးရေးတာဝန်ကိုအပြည့်အဝတာဝန်ယူထားရသူဖြစ်တယ်။ထို့ခိုက်အခန်းတွင်သို့မြစ်ကြိုးကြေးရွာရဲရက်ကဥက္ကဋ္ဌနှင့်အဖွဲ့ဝင်ရောက်လာတယ်။ရဲအုပ်ကံမြစ်ကထမ်းကြပါထမ်းကြပါ။ဘာများအခုကြီးပေးရမလဲ။တစ်ဆက်ထဲမှာပဲသူ့ရဲ့ပါးနှက်လှင်မြန်တဲ့မျက်လုံးအစုံကထိုင်ကုန်များ၌ဝင်ရောက်ထိုင်လိုက်ကြတဲ့ရရကဥက္ကဋ္ဌနဲ့အဖွဲ့ရဲ့မျက်နှာများကိုအခဲခတ်လိုက်မိတယ်။အာလုံးမျက်နှာများမကောင်းကြ။သူတိလိုက်ပြီ။အမှုအခင်တစ်ခုခုကျုံလာပြီလို့။မြေကျိုးကြီးရွာဥက္ကဋ္ဌကဒီလိုပါစကားမှုကြီးကျွန်တော်တို့မြေကျိုးကြီးရွာကမိုးမိုးခိုင်ဆိုတဲ့ကလေးမလေးဟာလဲတဲသွားပြီးပြတ်မလာတာ၃ရက်တောင်ရှိသွားပါပြီ။ရဲအုပ်ကံမြစ်ကလေတဲ့သွားပြီးဘလို့ပြတ်မလာတာလဲလို့မေးလိုက်ရာရရကဥက္ကဋ္ဌကဒီလိုပါစကားမှုကြီးမိုးမိုးခိုင်ဆိုတဲ့ကလေးမလေးကလေတဲ့ကိုခဏသွားအောင်မဲလို့ပြောပြီးအိမ်ကထွက်သွားတာလုံးဝပြတ်မလာတော့ပါဘူးဒီကနေ့ဆိုရင်၃ရက်တောင်ရှိသွားပါပြီအဲ့ဒါစကားမှုကြီးစီလာရောက်တိုင်ကြားကြတာပါခင်ဗျာကြားလိုက်ရတဲ့သတင်းကလူပြောက်မှုသတင်းလူပြောက်မှုဆိုရင်အတွေ့အကြုံရသူနည်းနည်းတော့လမ်းမိတယ်ယိုယိုတန်တန်လူပြောက်မှုဆိုရင်အကြောင်းမဟုတ်တော့လဲဆန်းဆန်းပြပြလူပြောက်မှုဆိုရင်တော့တချို့သောလူပြောက်မှုများကမကြမီလူတက်မှုအဖြစ်သို့ပြောင်းလဲရောက်ရှိသွားတတ်သည်မဟုတ်ပါလောထို့ကြောင့်သူကခလေးမလေးဟာတခြားရွာကဆွေမျိုးအိမ်တွေအသိအိမ်တွေစီများသွားနေသလားထို့သို့မေးလိုက်ရာမြစ်ကြိုးကြီးရွာဥက္ကဋ္ဌဦးကျော်စင်ကမသွားပါဘူးဆရာကျွန်တော်တို့စုံစမ်းကြည့်ကြပြီးပါပြီ။ဒါဆိုရင်ရီးစားတွေဘာတွေနှောက်များလိုက်သွားသလား။မဖြစ်နိုင်ပါဘူးဆရာ။ကလေးမလေးကအဲ့လိုမျိုးအရွယ်တော်မရောက်သေးပါဘူး။အိုးဟုတ်လား။ဒါနဲ့ကလေးမလေးရဲ့မိဘတွေကရောပါမလာကြဘူးလား။ပါလာပါတယ်ဆရာ။ဟောဒီကဦးမြသန်းနဲ့ဒေါခင်ကျူတို့ကကလေးမလေးရဲ့မိဘနှစ်ပါးပါပဲ။ရရကဥက္ကဋ္ဌဦးကျော်စင်ကသူ့နဘေးတွင်ထိုင်နေတဲ့အမျိုးသားကြီးတယောက်နဲ့အမျိုးသမီးကြီးကိုလက်ညှိုးထိုးပြရင်ပြောဆိုလိုက်တယ်။ရဲအုပ်ကံမြစ်က
ももかんやみばみゃをじが。かみゃろくりりがべごみゃとわでらだでで、せんざじば。りるん、とけんじゅわ。たみやろべごまとりとるもとわでばをすかんもじ。だべめ、たかでりろ、れれとわびろ、がしゃだばれ。とごらんしゃろやれんがるよ。みばるよ、じゅじんのんのんそびろ、とわしゃらば。 တခါတလေကြတော့လေသူရှာလို့ရတဲ့ငါးတွေရောင်းပြီးရတဲ့ပတ်စံလေးတွေကိုကျမတို့ပေးပါတယ်အဲ့ဒီနေရာခါတိုင်းလိုပဲအမေသမီးလေတဲ့သွားပြီညနေဟင်းစားရအောင်ငါးသွားရှာအောင်မယ်ဆိုပြီးတော့ထွက်သွားတာပါပဲစကမ်းမူကြီးရဲ့အဲ့ဒါဟိုဘက်ရွာဒီဘက်ရွာဆွေမျိုးတွေအင်းစီများသွားသလားလို့လက်ရှာတာမတွေ့ရဲဆုံးဥက္ခရာကြီးကအကြံပေးတာနဲ့အခုစကမ်းမူကြီးလို့စီကိုရောက်လာရတာပါပဲစကမ်းမူကြီးရဲ့ မင်းကလေးရဲ့မိခင်ဒေါခင်ကျူရဲ့အတန်းမှာငိုတန်းပါနေတာကိုရဲအုပ်ကမြက်သတိပြုလိုက်မိတယ်ဒေါခင်ကျူကကျမသမီးလေးဓာတ်ပုံကိုလိုရမယ်ဆိုပြီးတော့ဥက္ကဋ္ဌကြီးကယူလာခိုင်းတာနဲ့ယူလာခဲ့ပါတယ်စကမ်းမူကြီးကိုဆိုကဓာတ်ပုံတစ်ပုံကိုရဲအုပ်ကမြက်အားပေးလိုက်လေကောင်းတာပေါ့ဗျာအခုလိုဓာတ်ပုံမှရတော့ကျွန်တော်တို့တွေရှာရဖွေရတာပိုပြီးခီးရောက်သွားတာပေါ့ဒီလောက်တောင်လဲစိတ်ပူနေကြပါ
ဟုတ်ပြီလားရဲဦးကံမြမှာတစ်ဖက်သားကိုအားပေးလိုက်ရတော့လဲစိတ်ထဲတွင်စနုစနောက်ကြီးဖြစ်နေမိတယ်မိဘဖြစ်သူများကအနီးပတ်ဝန်းကျင်ရှိဆွေမျိုးသားချင်းများအိမ်၌ရှာဖွေကြည့်ခဲ့ကြပြီဟုဆိုတယ်သို့တော့မတွေ့တို့ဖြစ်လျင်ထိုမင်းကလေးဘယ်ရောက်နေသနည်းစခန်းမူရဲဦးကံမြကတက်ကြွကြီးဝင်းထိုင်တဲ့အဖွဲအားချက်ချင်းတောင်းပေးအပ်လိုက်တယ်ဆရာဝင်းထိုင်တဲ့အဖွဲတော့ဒီတပ်ပုံတွေကမိုးမိုးခိုင်ဆိုတဲ့မင်းကလေးကိုလိုက်ရှာကြရလိမ့်မယ်ရှာဖွေကြည့်ရမယ့်နယ်မြေတွေတော့မြစ်ကြိုးကြီးရွာနဲ့ဆက်ဆက်တဲ့အနီးတစ်ဝက်ကကြီးရွာတွေပဲစစ်စစ်ဆက်ဆက်တည်တည်ချာချာနဲ့အမြန်ဆုံးရှာဖွေကြဖို့တော့လိုလိမ့်မယ်ဟုတ်ပြီလားထူးခြားမှုတွေ့ရင်ချက်ချင်းသတင်းပို့ပါဟုတ်ကဲ့ပါဆရာသွားနိုင်ပါပြီတက်ကြွကြီးဝင်းထိုင်တဲ့အဖွဲချက်ချင်းပင်ရဲစခန်းတွင်မှထွက်ခွာသွားခဲ့ကြတယ်။ထို့နောက်အနီးပတ်ဝန်းကျင်ရှိတဲတောင်ပင်ကြီးရွာနှင့်ဆင်ချေရာကြီးရွာများသို့ဝင်ရောက်စုံစမ်းကြည့်ကြတယ်။မိုးရင်းကာလဖြစ်တော်လဲမိုးရွာလိုက်နေပူလိုက်ဖြစ်နေတယ်။ရှာဖွေအဖွဲသားအားလုံးမှအတော်ပင်ပန်းနေကြလိမ့်ပြီ။ရွာနှစ်ရွာစုံစမ်းအပြီးတွင်မိုးချုပ်သွားသဖြင့်ဆင်ချေရာကြီးရွာရရက်ကရုံးတွင်ဝင်ရောက်နားခိုအိတ်ဆက်လိုက်ကြတယ်။နောက်တနေ့တွင်မှညောင်၆ပင်ကြီးရွာနဲ့မကြီးကုန်းကြီးရွာများသို့တွားရောက်ကြကဆက်လက်ရှာဖွေစုံစမ်းကြရတယ်။သို့သောအခြေအနေမှာထူးထူးခြားခြားမရှိပေ။အမောသာအဖက်တင်ခဲ့ကြရတယ်။စခန်းသို့ပြန်ရောက်တဲ့အခါစခန်းမှုရဲအုပ်ကံမြစ်ကသူတို့အဖွဲ့ကိုမျှော်လင့်ချက်ဖြင့်စီးကြိုနေတာကိုတွေ့ရတယ်။ဘယ်နဲ့လဲဆရာဝန်ထိုင်အခြေအနေဘာတွေထူးခြားသလဲ။ရဲတပ်ချက်ကြီးဝင်းထိုက်ကအချင်းကြီးကတော့ဘလို့မှမထူးခြားသေးပါဘူးဆရာကျွန်တော်တို့အဖွဲ့မြေကျိုးကြီးရွာပတ်ဝန်းကျင်မှာရှိတဲ့ရွာတွေအားလုံးကိုရောက်ခဲ့ပြီးပါပြီဘလို့မှရှာလို့မတွေ့ခဲ့ပါဘူးအဲ့ဒီရွာမှာရှိတဲ့မိန်းကလေးရဲ့ဆွေမျိုးသားချင်းအိမ်တွေကိုဝင်ရောက်စုံစမ်းကြည့်တော့လေသူတို့စီကိုမလာဘူးတဲ့ဆရာရဲအုပ်ကံမြစ်ကတက်ကြွကြီးဝင်းထိုက်ကိုစိတ်ချတယ်တက်ကြွကြီးဝင်းထိုက်ကဇွဲကောင်းကောင်းဖြင့်စစ်စစ်ဆက်အလုပ်လုပ်တတ်သူဖြစ်တယ်ထို့ကြောင့်ရဲအုပ်ကံမြစ်ကဆရာဝင်းထိုက်ဒီလူပြောက်မှုဟာသွေးယိုသားယိုတော့မဖြစ်နိုင်ဘူးလို့ထင်တယ်။ဒီကလေးမဟာသူ့ဆွေမျိုးတွေအိမ်ကလွဲလို့တခြားကိုသွားစရာလည်းအကြောင်းမရှိဘူး။သူ့မိဘတွေရောကျွန်တော်တို့ရဲတပ်ဖွဲ့ဝင်တွေပါ။ကလေးမလေးကိုနေရာအနှက်ရှာကြည့်ခဲ့ကြပြီ။မတွေ့ဘူး။ဒီတော့ရဲဦးကံမြစ်ကစကားကိုရက်တန့်ကစဉ်းစားချင့်ချိန်နေတယ်။ဒီတွင်တက်ကြက်ကြီးဝင်းထိုက်ကကျွန်တော်ပြောမယ်ဆရာ။ပြောပါကျွန်တော်တို့ဒီကလေးမလေးကိုဝေးဝေးရှာလို့မတွေ့ရင်နီးနီးမှပဲရှာလိုက်မယ်ထင်တယ်ဒီကလေးမလေးကနီးနီးကလေးမှပဲရှိရလိုက်မယ်ဘယ်လိုနီးနီးလဲဆရာဝန်ထိုက်ရဲ့ဒီလိုလေးဆရာရဲ့တခါလေကျွန်တော်တို့တွေဟာပြဿနာကိုပြည်လည်အောင်ဖြေရှင်းနိုင်မှုအတွက်ပြဿနာရဲ့အဖြေကိုအဝေးမှရှာကြည့်မိတတ်ကြတယ်ဒါပေမဲ့ပြဿနာရဲ့အဖြေကကျွန်တော်တို့အနီးကလေးမှတည်းရှိနေတတ်တယ်ဒါကိုကျွန်တော်တို့ကမျက်စိရှမ်းသွားတတ်တယ်။ဒါဆိုရင်
ဆရာဝင်းထိုင်စူးလို့ခြင်းတာကကျွန်တော်တို့ဒီကလေးမလေးကိုမြစ်ကျူးကြီးရွာရဲ့အနီးနားမှာပဲရှာကြရလိုက်မယ်ဆရာရှင်းရှင်းပြောရရင်တခြားကြီးရွာတွေမှာရှာစရာမလိုတော့ပါဘူးမြစ်ကျူးကြီးရွာရဲ့အပြင်ဘက်ပတ်ပတ်လဲမှာပဲရှာကြရလိုက်မယ်ဒါပေမဲ့အဖြေကတော့မကောင်းနိုင်ဘူးဆရာရဲဥက္ကံမြေကစိတ်မတက်မတာဖြစ်တစ်ချက်ပြုံးလိုက်ပြီဆရာဝင်းထိုင်ရဲ့စဉ်းစားပုံစဉ်းစားနည်းကလေးကတော့ချီးမွမ်းစရာပါပဲဗျာဒါပေမဲ့မြစ်ကျူးကြီးရွာအပြင်ပတ်ပတ်လဲမှာဆိုရင်တော့လေခွင်းတွေနဲ့တစ်ပင်တွေခြုံပုတ်တွေပဲရှိနေတာပဲဗျဒီတွင်တက်ချက်ကြီးဝင်းထိုင်ကဒါဘော့ဆရာရဲ့တွေ့ရမယ်အဖြေကမကောင်းနိုင်ဘူးလို့ကျွန်တော်ပြောတာဗောထို့ခါရဲဥက္ကံမြေကဆရာဝင်းထိုင်ရဲ့အတွေးနဲ့ကျွန်တော်ရဲ့အတွေးကတစ်ထက်တည်းပါပဲဗျဒါဆိုရင်သိကြပြီဆရာဝင်းထိုင်ဘလို့သိကြတာလဲဆရာဆရာဝင်းထိုင်ပြောသလိုမြစ်ကျူးကြီးရွာရဲ့အပြင်ဘက်ကလေခွင်းနဲ့တစ်ပင်ခြုံပုတ်တွေထဲမှာပဲအဖြေရှိလိမ့်မယ်ဆိုတာလေဒါဆိုရင်အဲ့လိုဘာကြောင့်လုံးရတာလဲဆရာအမေးရှိရင်အဖြေရှိပါတယ်ဘာကြောင့်လုံးရတယ်ဆိုတာအကြောင်းရှိရမှာပေါ့မူခင်တိုင်းမှာဖြေရတဲ့အကြောင်းရင်းဆိုတာရှိစမြဲပါဆရာဝင်းထိုင်ထိုခိုက်ရဲတပ်သားအောင်စုစခန်းမှုအခန်းတွင်းသို့ဝင်ရောက်လာပြီဆရာအပြင်ဘက်မှာမြစ်ကျူးကြီးရွာကမမှုခန့်ရဲ့ဦးလေးကိုခမောင်စုသူရောက်နေပါတယ်အေးငါခန့်ထဲကိုလွတ်လိုက်ပါကွာဟုတ်ကဲ့ဆရာစခန်းမှုကိုအယူသည်ပြုကမောင်စိုးအပြင်ဘက်သို့ပြန်ထွက်သွားတယ်။မကြာမီမမှုခန့်ရဲ့ဦးလေးတော်သူကိုခင်မောင်ဝင်ရောက်လာတယ်။ထိုင်ပါခင်ဗျာ။စခန်းမှုရဲဥက္ကံမြစ်ကဖိတ်မှန်တကပြုတ်လိုက်တယ်။ဟုတ်ကဲ့ခင်ဗျာ။ထိုင်ကုန်လွတ်တလုံးတွင်ဝင်ထိုင်လိုက်ရင်ကိုခင်မောင်ဆိုသူကပြောလိုက်တယ်။မမှုခန့်ရဲ့ဦးလေးကိုခင်မောင်နော်ဟုတ်ပါတယ်စကမ်းမှုကြီးပြောပါကိုခမောင်ဘာများအကြောင်းထူးလာပါလိုက်ကိုခမောင်ရဲ့မျက်နှာမှာသွေးဆုပ်ပြီးတော့ဖြူပက်ဖြူရဖြစ်နေတာကိုရဲဥက္ကံမြင့်သတိထားလိုက်မိတယ်ကိုခမောင်ကဒီလိုပါစကမ်းမှုကြီးတနေ့ကလူပြောက်လာတိုင်ထားတဲ့ကျွန်တော်ဒူမလေးမိုးမိုးခိုင်အောင်ပြန်တွေ့ပါပြီဘမတွေ့တာလဲရဲဥက္ကံမြင့်ကစိတ်လှုပ်ရှားစွာမေးလိုက်တယ်ကျွန်တော်တို့ညောင်ခြေတော့ရွာကိုကိစ္စတစ်ခုနဲ့အသွားမှာနောက်ကြနေမှာစိုးရံနဲ့ဖြက်လန်းကသွားလိုက်မိတယ်ဖြက်လန်းဆိုတာကဥဖြိုးတုတ်ကြီးရဲ့စဘာကင်းအလွန်မှာရှိတဲ့ငါးကန်ဘေးကဖြက်ပြီးသွားရတဲ့လမ်းပါအဲ့ဒါနဲ့ကျွန်တော်ငါးကန်နဘေးကဖြက်ပြီးအတော်လေးသွားပြီးတော့ညံမင်းတွေပေါက်နေတဲ့ညံတော်နာကိုရောက်သွားပါတယ်ကျွန်တော်လည်းအချိန်နောက်ကြနေမှာစိုးရံနဲ့ခက်မြန်မြန်သွားမိတယ်အဲ့ဒီအခိုက်မှာလေတစ်ချက်ဝေ့ပြီးတိုက်လိုက်တာညံမင်းတွေကြားထဲကပုတ်အဲ့အနံ့တစ်ခုကလွင့်ပြန့်လာတော့ရှူရှိုက်လိုက်မိတယ်ဆရာဒါနဲ့ကျွန်တော်လဲခြေလမ်းကိုအသာရက်ပြီးညံမင်းတော်ထဲကိုအနံ့ခံကြည့်လိုက်တော့အမှန်ပဲဆရာညံမင်းတော်ထဲကပုတ်အဲ့အနံ့ထွက်နေတာအမှန်ပဲဒါနဲ့ကျွန်တော်လဲချက်ချင်းပဲညံမင်းတော်ထဲကိုတိုးဝင်ပြီးအနံ့ထွက်ပေါ်နေတဲ့စီကိုရှာဖွေကြည့်လိုက်မိပါတယ်အဲ့ဒီမှာဘာတွေးလိုက်ရတယ်လဲကိုခင်မောင်စခန်းမှုရဲဥက္ကံမြစ်ကစိတ်ဝင်တစားမေးလိုက်မိတယ်ဒါနဲ့ကျွန်တော်လဲညံမင်တော်တွေကိုတိုးဝင်သွားရင်းနဲ့ညံမင်တော်အလေလောက်လေရောက်ရောလူသေးအလောင်းတစ်လောင်းမမျော်လင့်မဲ့တွေးလိုက်ရတော့ပါဆရာအဲ့ဒီလူသေးအလောင်းဟာပျောက်ဆုံးနေတဲ့ခလေးမလေးမိုးမိုးခိုင်ရဲ့အလောင်းပဲမဟုတ်လားကိုခင်မောင်ဟုတ်ပါတယ်စခန်းမှုကြီးကျွန်တော်ဒူမလေးမမှုခိုင်ရဲ့အလောင်းပါပဲဗျာကိုခမောင်မပြောနေရင်မှငိုတံပါသွားတယ်စိတ်ထိကြိုက်ပုံလဲရတယ်ပြီးမှဒေတူမလေးကိုကျွန်တော်သိတ်ချစ်တာဗျအဖေအမေဘောလဲသိတ်တိတက်တဲ့ကလေးမလေးကျွန်တော်ဖြစ်ဒူမလေးကိုအဲ့ဒီလိုမြင်လိုက်ရတော့ရင်ထဲကိုဆုသွားတာပဲဆရာကြီးကိုခမောင်ကထိုးသူဆိုးကစကားကိုအဆုံးတတ်လိုက်တယ်စခန်းမှုရဲဥက္ကံမြစ်ကတက်ကြကြီးဝင်းထိုင်ဘက်သို့လှဲ့ကာကဲဆရာဝင်းထိုင်အမှုကတော့ကျွန်တော်တို့တွေးဆထားချက်အတိုင်းမှန်းနေပြီဒီထက်သေးသေးချာချာသိရပြီးအမြန်ဆုံးအမှုမှန်ကိုဖော်ထုတ်နိုင်ဖို့အတွက်
ကျွန်တော်တို့အခုချက်ချင်းပဲမြစ်ကြိုးကြီးဝါကိုတွားကြစို့လားကောင်းပါပြီဆရာစခန်းမူရဲအုပ်ကံမြက်လူရဲအုပ်အောင်ကြိုင်တက်ကြက်ကြီးဝင်းထိုက်တက်ကြက်အောင်ဝင်းနဲ့အဖွဲ့ကမြစ်ကြိုးကြီးဝါရဲရကလူကြီးများနဲ့အတူမိုးမိုးခန့်ရဲ့အလောင်းကိုတွေးခဲ့ရသည်ဆိုတဲ့ဥဖြိုတုတ်ကြီးရဲ့ငါးကံတောင်ပတ်ရှိညံပင်တော်စီတို့ခရီးနှင်ခဲ့ကြလေတယ်ရဲအုပ်ကံမြက်ကခက်သွက်သွက်ရှောင်းနေမိရင်မှစဉ်းစားလိုက်မိတယ်ရဲစခန်းတို့ရောက်ရှိလာတဲ့လူပြောက်မှုများကိုသူအထူးသတိထားတယ်ဂယုလည်းစိုက်တယ်စိုးလည်းစိုးယုံမိတယ်အဖဲကြောင့်စိုးသောထိုးအမှုများကမကြမီလူတက်မှုများအဖြစ်သို့ပြောင်းလဲသွားတတ်သောကြောင့်ဖြစ်တယ်ယခုလည်းကြီးလူပြောက်မှုမှသည်လူတက်မှုအဖြစ်သို့ပြောင်းလဲသွားခဲ့ပြီမှာတေးကြသလောက်ဖြစ်နေပြီအသက်ခံရတဲ့မိန်းကလေးမှာလေထဲငါးရှာသွားမိဟုပြောပြီးထွက်သွားရမှာအသက်ခံရခြင်းဖြစ်နိုင်တယ်မိန်းကလေးကိုမြည်သူတတ်သနီးဘာကြောင့်တတ်သနီးလူသက်တရခံကဘယ်နေရာမှာရှိနိုင်သနီးမြည်ခဲ့သို့ဖော်ထုတ်ရမည်နီသူ့ခေါင်းကိုမရက်မနာအလုတ်များပေးနေမိရဲ့မကြမီရဲအုပ်ကံမြတို့အဖွဲ့ကညံပင်တော်တဲ့သို့ရောက်ရှိလာကြတယ်။မိန်းကလေးရဲ့အလောင်းမှာပုတ်ပွားရေးပင်နေလိမ့်ပြီ။ထို့နောက်ရဲထုံးစံအတိုင်းအလောင်းကိုစစ်ဆေးခြင်းဓာတ်ပုံရိုက်ခြင်းမှတ်တမ်းပြုခြင်းများကိုပြုလုပ်ကြတယ်။ပြီးလျှင်အလောင်းအားဆေးရုံသို့ပို့လိုက်ကြတယ်။စခန်းမူကံမြက်ကညံပင်တော်တဲ့မှာအပြန်ငါးကန်နာအရောက်တွင်တဲငယ်တစ်လုံးရှိနေတာကိုသတိထားလိုက်မိတယ်။အခင်းဖြစ်ပွားရာနဲ့အနည်းဆုံးတွင်ရှိနေတဲ့တဲငယ်တစ်လုံးထိုတဲငယ်မှတဲလွန်စတစ်ခုခုရရှိနိုင်တယ်ရဲအိုကံမြက်ထိုတဲငယ်စီတို့ချက်ချင်းပင်လျှောက်သွားလိုက်မိတယ်အနောက်မှရရကဩက္ကဋ္ဌဥကြောစင်ပါလာတယ်တဲကလေးတွေအဖိုးကိုတယောက်ထိုင်နေပြီးရင်းနှွေးချမ်းတောက်နေတာကိုတွေ့ရတယ်စခန်းမူကံမြက်ကတဲအတွင်းမှအဖိုးကိုလှမ်းခေါ်လိုက်လေတယ်ဒီမှာပါစခန်းမူကံမြည့်ရဲ့ရဲဝတ်ဆောင်နဲ့ရရကဥက္ကဋ္ဌဥကြောစင်ကိုမြင်လိုက်တာနဲ့အဖိုးကမှရုတ်တရက်မျက်နှာပြက်သွားတယ်။စခန်းမူကံမြည့်ကချက်ချင်းရိတ်မိလိုက်တယ်။ရဲဝတ်ဆောင်နဲ့သူ့ကိုမြင်တာနဲ့တဲဘွားအဖိုးကဘာကြောင့်မျက်နှာကွက်ခနဲပြက်သွားရလေသနည်းအကြောင်းထူးတစ်ခုခုတော့ရှိရမယ်။ထိုစဉ်ရရကဥက္ကဋ္ဌဥကြောစင်ကစခန်းမူကံမြည့်အားအနောက်မှလှမ်းပြောလိုက်တယ်အဲ့ဒီတဲဘွားအဖိုးကြီးကဥဖြိုတုတ်ကြီးရဲ့ငါးကံကိုစောင့်နေတဲ့ဥတင်သိမ်းမှာစခန်းမူကြီးသူကတည်သွားတဲ့ခလေးမလေးမူးမူးခိုင်နေဆိုရင်ဆွေရိတ်မကင်းရိုးရိတ်မကင်းပေါ့ဘာကြီးသုံးဝန်းခွဲလောက်တော့မဲ့ထင်းနေစခန်းမူကံမြက်ကဩမူးမူးခိုင်နေအမျိုးတော်နေတာဟိုထိုးထိုးပြောလိုက်ပြီးနောက်ဥတင်သိမ်းဟာတဆက်တည်းလှမ်းမိလိုက်တယ်ဒီမှာပါအဘနာမည်ဥတင်သိန်းနော်မိုးမိုးခန့်လေဒီငါးကံဘက်ကိုလာသွားသေးလားဗျဥတင်သိန်းကပြပြသလဲပင်မလာပါဘူးဆရာရဲ့ခလေးမလေးပျောက်နေတာတော့ကျွန်တော်လည်းသတင်းကြပါတယ်ထို့သူဆိုးလိုက်ရရဲအုပ်ကံမြက်ကအဘတကယ်မတွေ့ဘူးလားဗျဒီခလေးမလေးဒီဘက်ကိုလာတာလीတကယ်မတွေ့ပါဘူးဆရာအဘကသာခလီမလေးကိုမတွေ့တာကျွန်တော်တို့ကတွေ့ခဲ့ပြီဗျဘယ်ကတွေ့တာလဲဆရာညံမင်တော်တွေကတွေ့တာဒါပေမဲ့ခလီမလေးကတေးနေပြီဗျစခန်းမူကံမြည့်ရဲ့စကားကြောင့်ဥတင်သိမ်းမှာရုတ်ချီမျက်နှာပြက်သွားပြန်တယ်သို့တော်ချက်ချင်းပဲမျက်နှာကိုပြင်ကာဟိုးဟုတ်လားစိတ်မကောင်းလိုက်တာဆရာရဲ့လို့တန်းတော်ဆူလေးတယ်ဟုတ်တယ်ဗျမရှုမလားအသက်ခံထားရတာညံမင်တော်နဲ့အဖတဲနဲ့ကအော်ခေါ်ရင်တော့ကြားလောက်ပါတယ်အဖဘာသာမှမကြားဘူးလားမကြားပါဘူးဆရာရဲ့ရဲအိုကံမြက်ကဥတင်သိန်းရဲ့အမူအရာများကိုသိပြီးမကြိုက်လှပြီတစုံတစ်ခုကိုဖုံးကွယ်ထားတယ်လို့ထင်နေတယ်ထို့နောက်ဘဝင်မကြတဲ့စိတ်ဖြင့်ငါးကံတစ်ပေးရှိတဲကလေးအနီးမှထွက်ခွာလာခဲ့ကြတယ်
某某看来得送多个的嘛，那不叫多个呗？出家家嘛，老五快些下来，木根下王爷谁人看啥撇的？谁咋呀？明里个人娘们偷东西样那吃，这吃个那老五撇跑多呗？这吃个手骨跑稳多嘞？那边呢牛买这样的苦，地摊样个这种的苦皮，你差不压的这样撇的，周边得送的嘛。马对面阿达玛表情差劲，看下对待路，谁在那跑边上嘞？头家，头母姑，你就只要这月龙升温啥的家嘞？这也看我第六年家嘞。头开，你就只要爷爷个奥克他个，是看木干面场，另外昨天的苦背不拉嘞？是看木姐，昨天上哪里的苦不拉嘞？头家们拉了没有？是看木干面个，龙家升温啥多嘞？不露面来表，我叫人。第六吧，某某看表多人，你个某某看呢，叫属于你喽。我票着急耶，阿干把股多人拦马追来下来，说的得什么些？阿老不都追来的？原来呀，哪种哪里掉吧？那没个大奥呢？是干么子？嗯，好了，好的，某某看呢，都追来下来，说的叫属于你啊。他说呢？阿干把我多加了不？阿干烧的五点灯时候多加了，撇不灭的。好吧，是干木子。也有干米的灭龙那种，这种的阿哥碰过很表情不压力的五点灯也灭了，灭上了的。改变。大王出来讲了有，这种没几件的，靠背罢了。这种那头这卡来靠喇叭的是干木子。奥克拉吉啊，冠冕的啪，给讲了有靠来罢了。没几样，给毛刀，没对了，慢的喵，侮辱慢点，表表呢，把妈妈叫呢，对了，是看木干咩个表来呀，大王啊，好个吧屋里，今朝暖的哟，来过来嘛叫你哟，哪敢把我多来个人哟不嘛，我木看呢，教书你路小多了，追来没吧嘞，都路朋友多家了嘞。我表着急耶，阿干把我多加了吧？没那话来几米地的啦，没几米吧？我，都说忙他妈玩过的呗，都说把鸡玩过这游戏的，阿干把我多加了，偏嘛吧屋里，这车没把人骗的嘞，就那大白密码的屋里，哎，搞嘛一个，没有屋里接触的嘛嘞。这只鸡闻它呢，破个叫数年啊，你就只要真是多闻准它，一等注意下的皮，也是看到十四眼靠上哪个家嘞？叫数年嘛，也瞄没哪呢，目别远你那边，也是看到腰斩呢，是看目干咩个叫数年啊？立马叫数年，某某看呢没呢，阿弟你啊，我票着急，我敢把我爬到老家来嘞。叫数年啊，目别你到嘞。没得的，你那边，今朝路屋里五点钟时候，俺都到家了吧？俺好下夜了，我下班嘞。哎，没对比的，大爷们，俺的那个啥呗，我没看表多了，年没多了嘛，都老五呗，都下着嘞。今朝那都呢，屋里五点钟时啊，俺到没都来都一遍，今朝嘞，今朝一遍哪个吧嘞？大爷们，我没看呀，一遍小没老五个。阿达罗，今朝来么都有些，高米嘞。斯卡姆干咩个？教授你啊，阿丘看那都拆开那边，阿干少五点钟呀，大家就问他呢，阿婆个多要靠看来的，么家咪五点钟要来的。斯卡姆干咩个？对嘛，五点钟，阿你呀。看伢子有浇水，奶奶母母看着小喇叭，俺当家的住，俺好了。好吧，我是看母鸡。好吧，我和表来到了，我等你嘛，你那别来了。今朝路慢慢表呢，我等你。是看母干咩个？雷丹整天骗表来比嘛？看伢子浇水，奶奶表了，都奶母母看着，看伢子有喇叭了，俺当家来的。
ခမ्या ကတော့ညနေဟင်းစားအတွက်ငါးတွေပေးလိုက်သေးတယ်မဟုတ်ပါဘူးအဲ့ဒီနေ့ကသူတို့လည်းမလာဘူးကျွန်တော်လည်းမပေးလိုက်ပါဘူးဦးတင်သိန်းရဲ့ကြော်စွေနှင်းတို့နှစ်ဦးရဲ့ထွက်ဆိုချက်များမှာတဦးနဲ့တူကွဲလွှဲနေကြတယ်ဘာကြောင့်ထိုကဲ့သို့ကွဲလွှဲနေရသနည်းထိုကွဲလွှဲချက်ရဲ့နောက်ွယ်တွင်စခန်းမှုကံမြေကြိတ်၍ကျင်းနေသွားတယ်ထိုကြောင့်သူက ခမရတို့မမခိုင်ကိုညံမင်းတော်ထဲမှာတက်ပစ်လိုက်ကြတယ်မဟုတ်လားမတက်ပါဘူးဆရာဦးတင်သိမ်းမှာရုတ်တရက်အိန္ဒိယမစင်နိုင်လောက်အောင်ပင်အမူအရာပြတ်သွားပြီးအထစ်ထစ်အငုံးတော့ဖြစ်ပြန်ဖြေတယ်ခမရကတော့မတက်ဘူးညင်းနေတာကျော်စွေနင်းကခမရတက်ကြောင်ဖွင့်ပြလိုက်ပြီဗျဗျာစကားမှုကံမြက်ကအပိုင်ခွက်ကိုကန်လိုက်တယ်တစ်ဆက်ထဲမှာပဲတက်ကြည်ဝင်ထိုက်အားကဲ เสียวินไทอฉုပ်ခန်းเนี่ยจอสุนนิ้งကိုခေါ်ခဲ့ပါမကြာမီจอสุนนิ้งရောက်ရှိလာတယ်ဦးတင်သိန်းကจอสุนนิ้งကမြင်လိုက်တာနဲ့ဒေါသချောင်းချောင်းထွက်သွားပြီးညံ့နာများနီးရဲလာကဟဲ့ကောင်จอสุนนิ้งမင်းကငါတယောက်แท้ပေါ့အပြစ်ပုံချရတာလားကွာမင်းရောပါတယ်မဟုတ်ဘူးလားจอสุนนิ้งကဦးတင်သိန်းကိုจောင်ကြည့်နေတယ်စခန်းမှုကံမြက်က ဒီကောင်အချုပ်တဲ့ပြန်ထက်ထားလိုက်တော့ဆရာဝန်ထိုက်တက်ကြကြီးဝင်ထိုက်ကကျော်စွေနင်းကိုချက်ချင်းပြန်ခေါ်သွားတယ်စခန်းမှုကံမြက်ကပရိရဲ့စင်ကကဲဦးတင်သိခမရဝန်ခံစရာရှိတာကသာဝန်ခံပါတော့ကျွန်တော်တို့တွေတိတိကျကျစုံစမ်းခဲ့ကြပြီဗျကျော်စွေနင်းကမမှုခိုင်ကိုခမရတက်ကြောင်ထုတ်ဖို့ဖွင့်ဟသွားပြီဘယ်နဲ့လဲဦးတင်သိစခန်းမှုကံမြက်ပြစ်လိုက်တဲ့မြားက ချက်ကောင်ကိုထိမှန်သွားတယ်ဦးတင်သိမခံနိုင်တော့ကျွန်တော်ဖွင့်ပြောပါတော့မယ်ဒီကောင်ကအပြစ်တွေအားလုံးကိုကျွန်တော်တယောက်တည်းအပေါ်ပုံချသွားတော့ကျွန်တော်ကလည်းထုတ်ဖို့ပြောရတော့မှာပေါ့အဲ့ဒီနေ့ကကျော်စွေနင်းတယောက်ကျွန်တော်စီရောက်လာပါတယ်ဒါနဲ့ကျွန်တော်က ဟဲ့ကကျော်စွေနင်း ငါမှာ30ပြတ်နေရကွာအဲ့ဒါမင်းရွာတွေကမုံမုတ်ခိုင်လေးကိုငါကငါးတွေပေးဖို့ခေါ်ခိုင်းလိုက်တယ်ဆိုပြီးတော့ခေါ်ခဲ့ပါလားငါတို့သူ့စီကငကတ်ကိုချွတ်ယူပြီးတော့သွားရောက်ကြအောင်ဖြစ်ပါမလားဦးလေးကဖြစ်ပါတယ်ကွာဘယ်သူမှမသိစေနဲ့ငကတ်ရောင်းလို့ပတ်စံရရင်မင်းနဲ့ကတယောက်တော့စီယူမယ်လေကွာဒါဆိုရင်ကျွန်တော်လည်းပတ်စံလိုနေတာနဲ့အတော်ပဲကျွန်တော်အခုပဲသွားပြီးခေါ်လိုက်မယ်အေးအေး ကျော်စွန်းနေခတ်တုတ်တုတ်ထွက်လာခဲ့တယ်။ရွာထဲကိုရောက်တော့အခန့်သိမ့်မယ်။မုံမုတ်ခိုင်ကိုမုံမုတ်ခိုင်တို့အင်ချန်စည်းကိုနှပေးနိုင်တွေ့လိုက်ရတယ်။ကဲမုံမုတ်ခိုင်ညီမလေးငါလေထဲမှာငါသွားရှာမလို့နင်လိုက်ခဲ့ပါလား။တကယ်လို့ငါရှာလို့မရလဲဦးလေးတင်သိန်းစီကငါဝင်တောင်းကြတာပေါ့။သူကလည်းငါတို့ငါပေးမယ်လို့ပြောလိုက်တယ်။ငါရွာပြင်ဆောင်နေမယ်။နင်မြင်မြန်လာခဲ့နော်။နေမေကိုလည်းတောင်းပြောနေ
်ညီမလေးနင်နောက်ကလိုက်ခဲ့တော့ငါတွားနေမယ်ကျော်စုံနင်းကမမှုခိုင်ရဲ့နားနှစ်ဖက်မှာငကက်လေးကိုဖြတ်ခနဲကြိလိုက်မိတယ်ငကက်လေးကဝင်းနေတယ်အေးအေးတွားနေလေငါလိုက်ခဲ့မယ်မမှုခိုင်ရမှုဘာမှမသိရှာပဲမကြမီကျော်စုံနင်းနဲ့မမှုခိုင်တို့ငါကန်အနည်းရှိတဲကလေးတို့ရောက်လာတယ်တဲအတွင်းမှာဦးတင်သိန်းထွက်လာကဟာကျော်စွေနင်းပါလားမမိုးခိုင်လည်းပါလာတကူပြောပြောဆိုဆိုမမိုးခိုင်ရဲ့လက်နှစ်ဖက်ကိုဖမ်းချုပ်လိုက်တယ်ထို့သောဦးတင်သိန်းကဖမ်းချုပ်ထားစဉ်ကျော်စွေနင်းကငကက်ကိုအတင်းဖြုတ်ယူတယ်ထို့သောမမိုးခိုင်ကရုံးကန်ထွက်ပြေးရန်ကြိုးစားလျာဖြုတ်မရပဲရှိနေတယ်ဦးလေးဦးလေးဘာလို့လာလဲလော့လော့ကျော်စုံနေနေနေမမှုခိုင်ကကြောက်အားလန့်အားအော်လိုက်ရာကျော်စုံနေကငကက်ကိုမဖြုတ်တော့ပဲဗစက်ကိုသူ့လက်ဖြင့်လှမ်းပိတ်တယ်ထိုစဉ်ဦးတင်သိန်းကအနားမှဓမြောင်းကိုကောက်ယူကမမှုခိုင်ရဲ့လက်ပင်ကိုထောက်ထားလိုက်တယ်တဲ့တဲ့နေစားဦးတင်သိန်းကမမှုခိုင်ကိုတစ်ချက်ငေါက်လိုက်တယ်ကျော်စုံနေကမမှုခိုင်ရဲ့လက်ကိုဆွဲခေါ်တယ်
来来去你们。我没看嘛有的也撇不拉的去那个没用鸡蛋的路嗯哦没蛋的。都撇五点在那浇水淋路也水口呀脑都八多少的。啊然呢这条路我没看我年边多的我靠多少个吧的。不然嘛的那个股被修补吧。脑都这条路是没太难的呗。这条路浇水淋路吧。没个理由有件没给家吧了。阿里脑嘛大汉的土大比那原来怕过大汉的撇那个股理由给家吧了。大汉的土大罗这条路的车浇水淋啊的车土家吧了。这条路麻烦的是啊耶这条路麻烦的。土都输个不定的啊你拿我老王的欧比一个呢我车来里了嘞。斯坎姆也有个米斯坎姆不挖的小奶中队给亚的木根面奶有马多高级多森来多奥尼龙拿维亚撇的木根帮面爪把我们家背的。也哭木啊都斯坎姆不挖的小奶龙爪奥尼龙拿维高的木根的哭啊撇麦丹定给的木根的哭面撇背的。卢的秋啊在吉拉家的那面啊对年嘛吉拉家里的。这秋干木阿达达吉拉家多嘞，阿对人啊吉拉家没事呗。第一个月达江县离开里嘞，葡萄到路上没有阿达吉比阿钱么西多都付阿面个靠家嘞。现在托路上没有面个，路看那个片，路一片阿达县离开家多嘞，谁的面个木，这雷山阿生面达西家呗嘞。但你阿片说到葡萄路个。鸡里买砖那里，片里家里鸡买米阿贝的家。